Hello မင်္ဂလာပါကျွန်တော်ကတော့ဒေဇာဖြစ်ပါတယ်ကျွန်တော်ဒီနေ့ဒီပစ္စည်းကိုစပြီး unboxing လုပ်တာလေးကြည့်အောင်เนาะဒီနေ့က Sigma USB Top UD01 model ပေါ့เนาะအဲ့ဟာကျွန်တော်ဝယ်လာပြီးတော့ဒီကောင် unboxing လုပ်တဲ့ video လေးပြတယ်ဒီကောင်က USB Top ကဘာလဲဆိုတော့သူကဒီ Sigma နောက်ပိုင်းဒီအရင်လို model ပြင်မှန်လို့မှတော့ဒီ high end model တွေပါစထုတ်တော့เนาะဒီ contemporary တို့ art series lens ဆိုအဲ့ကောင်လေးစထုတ်တဲ့အချိန်မှာတော့ဒီကောင်လေးပါတွဲပြီးကျင်လာတယ်ဒီကောင်က USB dock ကဒီ Sigma အဲ့ high end series ပေါ့เนาะသူနဲ့ compare ဖြစ်တဲ့ Sigma အဲ့ series ကိုတက်ပြီးတော့ဒီမှာ focus micro focus adjustment လုပ်လို့ရမယ်နောက်ပြီးတော့ဒီ lens တွေရဲ့ firmware တင်လို့ရမယ်เนาะ lens firmware တင်တော့ကင်မရာအသစ်တွေနဲ့ပို့ပြီးတော့ဒီ Canon မှာဖြစ် Nikon မှာဖြစ်ဆိုတော့အဲ့လိုမျိုးပို့ပြီးတော့ဒီကင်မရာအသစ်တွေနဲ့ပို့ချိတ်ဆက်မိပြီးတော့ပို့ပြီးတော့မြန် auto focus ဖမ်းနိုင်တာတော့လို့အားသာချက်တွေရှိတာပေါ့เนาะအဲ့လိုအားဒါမှမဟုတ်ကျွန်တော်ဒီကောင်လေးကိုဝယ်လိုက်တာပေါ့ဒီကောင်ကနှစ်မျိုးရှိတယ်ဒီက Canon mount အတွက်လည်းလာတယ် Nikon mount အတွက်လည်းလာတယ်ဒီကောင်ကတော့ကျွန်တော်ကတော့ Canon သုံးတာဆိုတော့ Canon mount အတွက်ဝယ်ထားပေါ့เนาะဒီကောင်ကဈေးကတော့နော် Raya ဝယ်တာ Raya ဒီမျိုးတွေကကင်မရာလမ်းနေပြီးတော့9300ပေးရတယ်ပေါ့နော်ဒီကောင် okay ကျွန်တော်ဒီနေ့အဆိုကြည့်လိုက်အောင်အဆိုရင်ဘူးထဲမှာဒါက manual တွေပါတယ် warranty sticker ပါတယ်နောက်တော့ warranty ပါတယ် box ထဲမှာဆိုရင်တော့ဒီမှာbox ထဲမှာဒီကောင်ကတော့ဒါ USB dock ပေါ့နော်ဒီက Canon အတွက်ဒီအထိုင်ကောင်လေးရယ်ဒီမှာတော့ဒီမှာဖွင့်လိုက်ရင်မှန်ဘူးလာတက်မယ် mount e mount EF mount sorry နောက်ဒီကောင်ကဒီ USB dock နဲ့တွဲတဲ့ကျိုးပေါ့နော်ဒါပါတယ်ဒီထဲမှာတော့အားကုန်တယ်အားပဲပါတယ် okay ကျွန်တော်ဒီကောင်လေးကဘာတွေလုပ်လို့ရလဲဆိုတော့စောစောပြောသလိုပဲ firmware တင်လို့ရတယ်နောက်ပြီးတော့ဒီ Canon တို့ပေါ့ဆို firmware တင်ပြီးတော့ကင်မရာအသစ်တွေနဲ့တည်အောင်လုပ်လို့ရပါဘူးเนาะဥပမာအဖြစ်ဆိုကျွန်တော်ဒီ Sigma R series 1835 f1.8 lens ဝယ်တာပေါ့เนาะဒီကောင်ဆိုကျွန်တော် 80D ဝယ်လိုက်တော့နောက်ပိုင်း Canon 80D ဝယ်တော့ Canon 80D မှာဒီကောင်သွားတိုင်တိတ်ပြီးတော့ focus ကအဲ့လောက်မမြင်အောင်နည်းနည်းလေးနှေးနေရတော့အဲ့မျိုးဆိုတော့ firmware ကြည့်လိုက်တော့ဒီ Sigma website မှာကြည့်လိုက်တော့ firmware ဒီကောင်ဒီ USB dock နဲ့တင်လိုက်ရင်ဟိုတိုင်းပဲမြန်သွားဆိုတော့သိရတယ်ကျွန်တော်အဲ့နဲ့ဒီ Ryan မှာသွားပြီးတော့ကြိုမှာထားတော့ရောက်တော့ဟိုတနေ့ကယူလာခဲ့တော့เนาะနောက်တစ်ခုကတော့ဒီမှာနောက်ဆိုဒီ Sigma နော်35လုံးနဲ့ဝယ်ထားတယ်35 1.f1.4 ဝယ်ထားတယ် Bright lens ပေါ့နော်အဲ့ကောင်လည်း firmware အသစ်တင်အောင်ပေါ့နော်ဈေးရမစိုးပေမဲ့တခုမကြိုက်တာတခုရှိတယ်။ဘာလဲဆိုတော့ကျွန်တော် Sony ကင်မရာလည်းသုံးတယ် Sony ဒီအရင် A7 တလုံးရှိရအခုဆို A6300 သုံးတယ်နောက် video camera ဆို FS5 Sony သုံးတယ်အဲ့ကောင်တွေအတွက် Canon lens တက်ချင်ဒီ Sigma ထုတ်ထားတဲ့ဒီ MC11 ဆိုတဲ့ adapter ရှိတယ်ဒီCanon EF mount ဒီ Sony မှာတွားတက်လို့ရ E mount ပုံစံပြောင်းတာပေါ့နော်သူကတော့ E mount ဟို EF mount ကိုလက်ခံတယ်ဆိုပေမဲ့တကယ်တမ်းဟို compact ဖြစ်တာတော့ Sigma သူ့ရဲ့ R series နဲ့ contemporary series lens တွေနဲ့ပို့ပြီးတော့ချိတ်ဆက်မိပြီးလောက်တယ်ပေါ့နော်တခြားဟိုဒီ EFS ဒေါ်လာတက်လို့မရဘူး crop frame อ่ะဒီ Canon EFS crop frame လာတက်လို့မရဘူး EF mount ဆိုရင်တော့ဟိုကျွန်တော် Canon 24-105တော့တက်နေရတယ် auto focus ကဒီ Sigma lens တွေတက်တော့တော့ Sony မှာမမြန်တော့ Sigma lens တွေဒီ adapter နဲ့တွဲပြီးတော့ Sony မှာတက်ရင်တော့တော်တော်လေးမြန်တယ်ဒီတစ်ခုကတော့အားသာပေါ့နော်ကျွန်တော်ဒီ mount adapter ကလည်းဒီ MC11 နဲ့သူက firmware တင်လို့ရတယ်စောစောလိုပဲသူကလာကြတဲ့ကိုကဒီမှာ USB စောစောလိုပဲ USB ပေါက်လေးပါအဲ့ကောင်နဲ့ဒီ adapter အတွက်လည်း firmware ထပ်တင်လို့ရပါတော့ဒီနေ့ဆိုပဲဒီ MC11 အတွက်ဒီ firmware တဲ့ထွက်တဲ့အကောင်နဲ့ကျွန်တော်တင်အောင်မယ်တခုစိုးတာကျွန်တော်ဒီကောင်ဝယ်ထားပြီးသားဒီကောင်ဆိုဈေးနည်းနည်းကြီးတယ်2သိန်းခွဲလောက်ရှိမှထင်တယ်ဝယ်တော့ဒီကောင်ဝယ်ထားပြီးတဲ့ဟာကို
firmware ကို Sigma ဒီကောင်နဲ့တင်လို့ရအောင်ဒီ lens firmware ကိုဒီကောင်နဲ့တင်လို့ရအောင်မလုပ်ဘဲနဲ့ဒီ USB dock adapter ကိုထပ်ဝယ်ပြီးတော့မှ firmware တင်လို့ရအောင်တမင်သက်လောက်ထားသလိုဖြစ်နေတယ်နော်နှစ်ခုတော့ဝယ်ရအောင်နော်ပုံမှန်ဆိုဒီကောင်ဝယ်ထားပြီးပြီပဲဒီကောင်နဲ့ကနေ software သုံးပြီးတော့ဒီ lens ရဲ့ firmware တွေကိုမြင်လို့မရဘူးလားဆိုတော့ Sigma ကိုမေးစရာရှိတာပေါ့နော်ဘာမှလည်းဟိုထူးခြားတဲ့ဟိုနီးပညာကွာခြားချက်လည်းရှိမှမထင်ဘူးအဲ့ဟာတော့တိတ်ဘောမကြောက်ဘူးနော်နောက်တစ်ခုကကျွန်တော်ဒီမှာဆိုရင်ဒီနှစ်ခုကတိတာဒီကောင်ကတော့ဈေးပိုကြီးတာပေါ့နော် mount adapter ဆိုပြီးတော့ဒီကောင်က metal နဲ့လောက်ထားကိုယ်တဲ့တစ်ခုတော့ဒီကောင်ကတော့ plastic နဲ့လောက်ထားဒီကောင်လုံးဝ plastic body ကြီးပဲ weight level ပေါ့နော် okay နော်အဲ့ဆိုရင်ဒီနေ့ကျွန်တော်ဒီ35အတွက် firmware လေးတင်တာတော့တရုပ်ပြပေးပါမယ် okay အဲ့ဆိုရင်ကျွန်တော်ဒီမှာ Canon 35ဖြုတ်လိုက်တယ်နော်ဒီမှာ dot မှာလာတက်တယ် okay အဲ့ဆိုရင်ကောင်းတာတော့သူ့ကိုဒီလိုထားတာထက်ဒီလိုထားရင်ပိုကောင်းတယ်ဘာလို့လဲဆိုတော့ကိုယ်တွေက plastic body ဆိုတော့နော်cable ကတော့ကျွန်တော်cable တက်တောင်ဖောက်ဆရာမလို့ဘာလို့လဲဆိုတော့ဒီ MC11 ဝယ်တော့ပါတဲ့ cable နဲ့အတူတူပဲဆိုတော့ဒီ cable နဲ့ပဲတွဲလိုက်နော်ကျွန်တော်ဒီမှာဆိုရင်ဒီ Sigma Dock ကိုသုံးဖို့အတွက်သူက software Sigma website မှာတော့ download လုပ်ရတယ်နော် software နာမည်က Sigma Optimization Pro ဆိုတဲ့ဒီ software လေး download လုပ်ရတယ်ဒီ software က download ပြီးရင်ဒီ MC11 ဒီ Canon ဟို mount adapter ရောနောက်ပြီးခုနဒီနေ့အသစ်ဝယ်လာ USB dock ကိုနှစ်ခုလုံးသုံးလို့ရအောင်နော်ကျွန်တော်ဖွင့်လိုက်ဆိုရင်တော့ဒီမှာ promo တော့အမှ Canon EF ဒီမှာ firmware တဲ့ဒီ lens တော့ Sigma 35တော့ထွက်တယ်လို့ပြောလာပြတယ်နော်ဒီ information clinic ကိုလည်းတော့ကြည့်လို့ရတယ်နော်ဒီမှာဆိုရင် firmware version 1.0.4 ရဲ့face တွေဒီမှာပြောတာ corrected the phenomenon the image could show and the special one 1DX Mark II နဲ့တွဲဖြစ်တဲ့ပြဿနာတွေရှင်းပေးထားတယ်လို့တွေ့ရတယ်နောက်ပြီးတော့တခြားဆိုautofocus algorithm ပြင်ထားလို့တွေ့ရတယ် okay နောက်မှာဆိုရင် firmware update လုပ်လိုက်မယ်ဒီမှာဆိုရင် do you wish to update yes agree ဆိုရင်တော့ဒီမှာ firmware download လုပ်ပြီး install လုပ်မယ်နော် install လုပ်တာတော့အရင်တော့မြန်တယ်ခဏပဲဒီမှာ download လုပ်ပြီးရတယ်ချက်ချင်းပြန်တွဲမှာဆိုတော့ထင်တာတော့ file size ကလည်းအရင်မကြည့်ဘူးတင်တယ် download လုပ်တာအရင်မြန် okay ဒါဆိုရင်ဒါပြီ okay click ထနေလိုက်တော့ firmware update is complete you can disconnect the lens okay နောက်တစ်ခေါက်ထပ်နေလိုက်တော့ခုလက်ရှိခုတင်ပြီးတော့ firmware နောက်ဆုံး version မှာအဲဆိုကျွန်တော် firmware တင်တာအောင်မြင်သွားပြီလို့ပြောရတယ်။နောက်ဒီမှာဆိုရင်နောက်တစ်ခုကဒီအောင်မှာ customization ဆိုလည်းပါတယ်နော် customization မှာနှိပ်လိုက် focus setting တွေပါတယ်ဒီမှာလာပြီးတော့ micro focus adjustment လွယ်နေဒီမှာလာပြင်လို့ရတယ်နော် micro focus adjustment ဆိုတာနေရာပြင်ကိုဒီသဘောမပေါက်တဲ့သူတွေရှင်းပြရတယ်နော်ဒီကောင်ကဒီ camera မှန်ဘလူးကဒီ focus လုပ်လို့ရှိရင်တော့ချောင်းကျင် DSLR နဲ့ချောင်းကျင် focus ကပြတ်နေပြီဒီညာလေးကိုပြတ်နေပါလားဆို point လေးကပြရမယ်တကယ်တမ်းရိုက်တဲ့အခါမှာဒီ centimeter လောက်လေးနည်းနည်းလေးလွဲနေတဲ့ဟာမျိုးပြန်တော့ပြင်လို့ရတဲ့ micro focus adjustment ပေါ့နော်အဲ့ဟာမျိုးလေး adjust လုပ်ရှင်ဒီမှာလာပြီးလုပ်လို့ရတယ်ဒီကောင်မှန် blue နဲ့လုပ်တာပေါ့နော်အမှန်တော့ DSLR ရဲ့အကုန်လုံးကြီးပါမှာခုဆိုပါနေ micro focus adjustment ဒီ camera ထဲမှာလည်းလုပ်လို့ရတယ် camera ထဲမှာလုပ်ရင်သူကဒီမှန် blue လာတက်တာနဲ့ဒီမှန် blue က focus နည်းနည်းလေးလွဲနေရပေါ့နော်သူ့ကိုဘယ်လိုပြင်ပေးပါဆိုတော့ camera ထဲမှာမှတ်ထားလိုက်တာပေါ့ဒီကတော့မလို့တော့ camera ထဲမှတ်ဆရာမလို့တော့မှန် blue ထဲမှာတစ်ခါလေးအပြီးမှတ်လိုက်တာပေါ့နော်ဒါမှန် blue လာတက်တာနဲ့ဒီ adjustment ကိုတော့ချိန်ပေးပါမယ်နော် okay ဒါဆို
Sigma 35 f1.4 series lens တော့ပြီးသွားပြီကျွန်တော် disconnect လုပ်လိုက်တော့မယ်ဖြုတ်တော့ကျွန်တော်1835 Sigma 1835ကို firmware တစ်ချက်စစ်ကြည့်လိုက် Okay ကျွန်တော်ခု1835တက်လိုက်ပြီဒီမှာ home ပေါ်လာတယ်ပြီးတော့ firmware check လုပ်လိုက်တယ်latest version ဆိုတော့ကျွန်တော် firmware update လုပ်စရာမလိုတော့ဘူးเนาะအဲဆိုရင် okay ပြဆိုရင် USB dock ကိုတုံးလို့ဒီမှာ customize လုပ်လို့ရတယ်မျိုးစုံပြင်ပြဘူးဆိုမြင်ရပါဘောเนาะ okay အဲဆိုကျွန်တော်ဒီနေ့အဲ့တော့လောက်ပါပဲသူဒီ USB dock လေးရဲ့သုံးဝင်ပုံလေးကိုပြောပြပါသူကဒီ Sigma lens style နဲ့ compare ဖြစ်တာတော့မဟုတ်ဘူးเนาะဒီတွဲလို့ရတာမဟုတ်သူ့မှာလည်း website မှာတွားကြည့်သူနဲ့ compare ဖြစ်တဲ့ဟို lens ကိုပဲသူကအဲ့လိုမျိုး firmware မြင်လို့ရတာတော့ခုနကလို calibrate လုပ်လို့ရအောင်လုပ်လို့ရအောင်เนาะဒီဟာသူတပြင်းတော့ဒီနောက်ထွက်ထားတဲ့Sigma R series lens နဲ့ contemporary daily lens တွေမှာအတွက်ရည်ရွယ်ပြီးထုတ်ထားတာပေါ့ဒီဟာလေးကလို့ပြောအောင်လဲကျွန်တော်တို့ဟို Sony ရော Canon ရောနှစ်မျိုးသုံးနေတဲ့သူအတွက်တော်တော်လေးအဆင်ပြေတဲ့ USB dock တခုလို့ပြောလို့ရပါတယ်အဲဆိုရင်ကျွန်တော်ဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်အဲဆိုရင်နောက်တစ်ပတ်မှာပြန်ဆုံတာပေါ့နော်